စတေစီကဒရိတ်ဆန်အသေးတွေကိုရုပ်လုံးသွင်းတဲ့နေရာမှာကျွမ်းကျင်တဲ့ပညာရှင်တယောက်ပါဒီနေ့ညမှာတော့သူမဟာ TV ကလာတဲ့လကုံကြော်ညာတွေရုပ်ရှင်တွေကိုအေးဆေးထိုင်ကြည့်ပြီးအသားကင်စားနေခဲ့ပါတယ် TV ကြည့်နေတုန်းမှာပဲမြေောက်ခန်းကနေတခုခုလှုပ်တံကြလိုက်ရပါတယ်စတေစီလည်းအိမ်ထဲတခိုးဝင်နေထင်ပြီးပစင်တလက်ကိုကင်ပြီးမြေောက်ခန်းထဲဝင်သွားခဲ့ပါတယ်အဲ့ဒီခန်းထဲမှာတော့သူမကျွမ်းကျင်တဲ့တလိမ့်ဆန်ပေါင်းစုံရဲ့ရုပ်လောင်းတွေစုပြုံရှိနေပြီးအခန်းကလည်းညှိစိုးစိုးအနှံထွက်နေခဲ့ပါတယ်စတေစီကတရီထားပြီးလူတွေ့တာနဲ့တခါတည်းခုတ်သက်ပြစ်ဖို့စိတ်ကူးခဲ့ပေမဲ့တကယ်ခန်းထဲမှာတော့ဘယ်သူမှရှိမနေခဲ့ပါဘူးတိန်လုံးကိုပတ်ချတော့လဲဘာမှမတွေ့ချိန်မှာစတေစီလည်းစိတ်ညစ်ညစ်နဲ့လှုပ်သွားနေတဲ့သူ့ယောက်ျားကိုဖုံးလန်းဆက်လိုက်ပါတယ်ကိတ်စာရဲတယောက်ပဲဖြစ်ပြီးစတေစီကိုချင်းလုံးလုံးလိုလီသေးမရှိထားတဲ့သူပါကိတ်လည်းဖုံးထဲကနေသူ့ကိုအိမ်မြန်ပြန်လာဖို့အိမ်ထဲမှာတယောက်ယောက်ရှိနေတယ်ဆိုတဲ့စကားလဲကြားရောနေထက်ဖြစ်ပြန်ပြီလားလို့မေးလိုက်တယ်တကယ်တော့စတေစီကအာယုံမှောင်မှမှုဖြစ်လိမ့်ဖြစ်တာရှိသူတယောက်ဖြစ်ပြီးဒါကိုသူကိုယ်တိုင်လည်းမေးလျော့သွားခဲ့တာပါနောက်ဆုံးတော့စတေစီလည်းလက်လျှော့လိုက်ပြီးအိမ်ထဲမှာတယောက်ထဲနေလိုက်ပါတယ်။တကယ်တော့စတေစီကတာမန်ဝင်တဲ့တယောက်ပဲဖြစ်ပြီးမနေ့မိုးလင်းတာနဲ့ယုံတက်လေးရှိပါတယ်။သူ့ရုံးမှာဂျီနာဆိုတဲ့အမျိုးသမီးတယောက်လည်းရှိပြီးသူမကဖော်ပေါင်းသွင်းနေတဲ့ဇာတ်ကောင်းနေခဲ့ပါတယ်။တကယ်တော့စတေစီကဂျီနာကိုလူမသိသူမသိကြိတ်ကအားကျနေသူဖြစ်ပြီးတနေ့မှသူမလိုချုံမောလှပချင်တယ်လို့စိတ်ကူးကြင်ကြင်ရင်းနေခဲ့ပါတယ်။ဂျီနာပါပစ္စည်းသုံးတယ်လိုက်ကြည့်နေတဲ့ပြီးအဲ့ဒါကိုသူသာသုံးလိုက်ရင်သူမလိုချုံမောလှပလာမယ်လို့လည်းတွေးနေမိခဲ့ပါတယ်။တကယ်တော့သူတို့အဖွဲထဲမှာစတေစီကရုပ်အစိုးဆုံးတယောက်ဖြစ်ပြီးသူမကိုသူမလည်းဂျီနာတို့အဖွဲထဲမှာဝန်မဆန်ဘူးလို့တွေးပြီးသင်ငယ်နေခဲ့ပါတယ်။တနေ့မှာတော့စတေစီစီကိုမမျှော်လင့်တဲ့ဖိတ်စာတစ်စောင်လာပို့ပါတယ်။အဲ့ဒီဖိတ်စာကဂျီနာတို့အိမ်မှာလုံမဲ့ခရစ်စမတ်အထိမ်းအမှန်ညစာစားပွဲကိုလာဖို့ဖိတ်တဲ့စာဖြစ်ပြီးစတေစီတယောက်အပျော်လွန်သွားခဲ့ပါတယ်။ဒီချိန်ကျမှသူမလည်းကိုကိုကိုသင်ငယ်နေတာပျောက်ကျင်သလိုဖြစ်သွားပြီးငါ့ကိုသူတို့ကပြစ်ပယ်မထားပါလားဆိုတာတွေးမိသွားခဲ့ပါတယ်။နောက်တနေ့မှာစတေစီကဂျီနာကိုလက်ဆောင်ပေးဖို့ဆိုပြီးတော်ရဲကိုသူကိုယ်တိုင်အမဲလိုက်ပြင်းရင်ဘဲတကောင်ကိုတည်ဖမ်းလာခဲ့ပါတယ်။အိမ်ပြန်ရောက်တာနဲ့အဲ့ဒီဘဲကိုကိုရိုင်းကလေးစာတွေထုတ်လိုက်ပြီးခန္ဓာကိုယ်ကိုယုံလုံးသွင်းလိုက်ပြီးလက်ဆောင်ပေးဖို့တတ်တတ်ရရပြင်ဆင်ပါတယ်။အဲ့ဒီသူမယောက်ျားအိမ်ပြန်လာတော့ဂျီနာကသူ့ကိုတကူတကဖိတ်တယ်ဆိုတာဝမ်းသာအားရကြွားပါတယ်။ကိတ်စ်လည်းပထမတော့ဂျီနာတို့လိုချုံမောလှပပြီးအဖက်ဖက်ကပြပြစုံတဲ့မျိုးသမီးမျိုးတွေကိုသူမိမကသဘောမချဘူးလို့တွေးနေမိခဲ့ပါတယ်။စတေစီကဂျီနာတို့မိသားစုကချမ်းသာမှန်းသိလို့သူတို့အိမ်ဘလောက်ခန်းသာတယ်လဲဆိုတာကိုကြည့်ဖို့နဲ့အသားရည်လှစီဖို့ဘာပစ္စည်းတွေတုံးလဲဆိုတာသိကျင်နေလို့ဒီဘွဲကိုတော့သွားမယ်လို့သူယောက်ျားကိုခွင်တောင်းခဲ့ပါတယ်။နောက်ဆုံးမှာတော့စတေစီတယောက်ချင်းထားတဲ့ညမှာပဲဘဲရုပ်လေးယုံလုံးသွင်းထားတဲ့ပါစေတူကြီးကိုပိုက်ပြီးဂျီနာပေးထားတဲ့လိပ်စာတိုင်ရောက်သွားပါတယ်။ဟိုရောက်တော့ရှေ့ကမြင်လိုက်ရတဲ့အင်ဂျီကသူ့ဘဝမှာလှပဆုံးအင်ဂျီတစ်လုံးဖြစ်နေပြီးစတေစီကအင်ရှိကနေအော်ခေါ်ခဲ့ပါတယ်။ဂျီနာတို့အိမ်ကမွေးထားတဲ့ခွေးဆိုးကြီးကသူတို့ကိုတွေ့တာနဲ့ရန်သူတယောက်လိုထိုးအောင်ပြီးကြိုက်ခဲဖို့ပြင်ဆင်ပါတယ်။တိတ်မကြခင်ဂျီနာကိုယ်တိုင်ထွက်လာပြီးကြိုလိုက်မှာခွေးကိုက်မဲ့ဘေးကနေလွတ်သွားခဲ့ပြီးအိမ်ထဲကိုရောက်သွားခဲ့ပါတယ်။ပါတီထဲရောက်တော့လေတခြားမျိုးသမီးတွေကသူတို့အိမ်ကလင်းတော်မောင်ကျောင်းနေစကားကောင်းနေပြီးဘသူမှကိုသူ့ကိုဖက်မလုပ်ခဲ့ကြပါဘူး။စတေစီအတွက်တော့ဒီလိုဖြစ်တွေကယုံနေပြီဖြစ်ပြီးခွဲခြားဆက်ဆံမှုတွေနဲ့နေသားကြနေခဲ့ပါပြီ။ညနေလာချိန်မှာသူတို့ဧည့်သည်တွေအကုန်လုံးကဂျီနာအတွက်ယူလာပေးတဲ့လက်ဆောင်တွေတယောက်ပြီးတယောက်ထုတ်ပြလာခဲ့ကြပါတယ်။ဟိုမျိုးသမီးတွေကတော့အင်ဂျင်ကြီးဂျီနာအတွက်တန်ဖိုးရှိတဲ့ပစ္စည်းတွေတစ်ခုပြီးတစ်ခုယူလာပေးခဲ့ပေမဲ့စတေစီယူလာတဲ့ပစ္စည်းကိုတော့အားလုံးကအံ့အားတင်သွားခဲ့ကြပါတယ်။စတေစီကလုံအောင်ကိုစေနာထားပြီးသူကိုယ်တိုင်မဲလိုက်ကဘဲရုပ်ကိုယုံလုံးသွင်းလာခဲ့ပေမဲ့သူ့လက်ဆောင်ကအယုတ်ဆိုးဆုံးနဲ့ယွန်စရာအကောင်းဆုံးလက်ဆောင်တစ်ခုဖြစ်သွားခဲ့ပါတယ်။အစီအစဉ်နောက်တစ်ခုအနေနဲ့အိမ်ပိုင်ရှင်ကြီးဂျီနာကသူ့အမေတုံးနေတဲ့လကုံပစ္စည်းတစ်ခုအကြောင်းကိုစမ်းသုံးခိုင်းစီခဲ့ပါတယ်။အဲဒီလိုရှင်ပိုးတွေကသူမအတွက်အသားရည်ကြည်လင်တောက်ပါပြီးအမေဆွဲဆောင်မှုရှိစေတဲ့အရာဖြစ်တယ်လို့ပြောလိုက်ချိန်မှာဧည့်သည်မျိုးသမီးတွေကအားရပါရဘူးလိုက်ညှစ်ချလိုက်ပြီးလူကြပါတယ်။စတေစီလဲလာကလေးကဒီလိုထူးခြားတဲ့လကုံတွေတေချာကြည့်ပြီးသူပါစမ်းသုံးခြင်းနဲ့ရွေချက်ရှိတာကြောင့်လူရှင်တွေကိုမျက်နှာနဲ့ပေါက်ကတိုက်ချွန်လိမ့်ခဲ့ပါတယ်။ကျန်တဲ့သူတွေမှာတော့ဒီလိုရှင်ကအစဉ်ပြေချောမွေသွားပေမဲ့ဂျီနာရဲ့မျက်နှာပေါ်မှာတော့တမတက်မှုတွေဖြစ်လာခဲ့ပါတယ်။မျက်နှာတစ်ပြင်လုံးအနီရောင်နေဖြစ်လာချိန်မှာတော့လိုရှင်လိမ့်နာရက်လိုက်ပြီးရှစ်ခွဲကလိုရှင်ပူးတွေကောက်ယူပြီးအိမ်ပြန်ပြေးသွားခဲ့ပါတယ်။နောက်တနေ့မနေ့အိယာနိုးလာချိန်မှာသူ့ယောက်ျားကသူမိမရဲ့မျက်နှာကြီးတစ်ခုခုဖြစ်နေတယ်ဆိုတာကိုသိနေခဲ့ပါပြီ။ကိစ်ကမင်းအဲ့ဒါတွေစမလိန်ရင်ကောင်းမယ်လို့ကြံပေးခဲ့ပေမဲ့စတေစီကဘလို့မှလက်သင့်မခံခဲ့ပါဘူး။စတေစီကသူမအတွက်ဒီလိုရုပ်ပိုင်းဆိုင်ရာအားနည်းချက်ကလွန်မြောက်ချင်နေပြီးမြင်သူငေးလောက်အောင်ဆက်စီဖြစ်နေချင်တာမို့လို့သုံးမှဖြစ်မယ်လို့ဆုံးဖြတ်ထားတယ်လို့ပြောလိုက်ပါတယ်။အဲ့ညမှာစတေစီရဲ့ခန္ဓာကိုယ်ကရာရံမှုတွေဖြစ်လာပြီးဒီကိုယ်လုံးတွေးထောင်းကုတ်ချစ်ရတဲ့အထိလိုရှင်အစွမ်းတွေစပြလာခဲ့ပါတယ်။မနေ့အိယာနိုးချိန်မှာမရှိသွားကြတော့ခြေနေကမတက်တာတဲ့အပြင်ပူပူဆိုးနေပြီးမျက်နှာတစ်ပြင်လုံးလည်းရစရာမရှိအောင်နီးရဲနေခဲ့ပါပြီ။ညဘက် TV ကြည့်ချိန်မှာလည်း TV ရှိမှာအဲ့ဒီလိုရှင်ဘူးကိုထောင်းထားလိုက်ပါတယ်။အဲ့ဒီချိန်မှာဘူးရဲကလိုရှင်တွေကတဖြည်းဖြည်းနဲ့အပြင်ကိုလိုလိုထွက်ကြလာခဲ့ပါတယ်။စတေစီလည်းညနေနေပြီးဖြစ်တာကြောင့်အိယာဝင်ဖို့ TV ပေးလိုက်ပါတယ်။ TV ကရုတ်တရက်ပြန်ပွင့်လာပြီးဖန်သားပြင်ပေါ်မှာကြော်ညာတစ်ခုပေါ်လာခဲ့ပါတယ်။အဲ့ဒီကြော်ညာကသူသုံးနေတဲ့လူရှင်းကြော်ညာဖြစ်ပြီးအထက်ကတယုတ်ဆောင်ကသူ့ကိုတဲတဲ့ကြည့်ပြီးစကားပြောပါတယ်။ဟဲ့ဒီလိုသူ့ကိုသူနမ်းမြေပေးထားတဲ့တယုတ်ဆောင်ကစတေစီကို TV ထဲကနေစကားတွေလမ်းပြောနေခဲ့ပါတယ်။စတေစီကတော့ဒါကအိမ်မလာတကယ်လားဖြစ်နေပြီးနောက်ဆုံးမှာတော့သူ့ရဲ့စိတ်သက်ကြမှုတွေကိုဟဲရီကိုယင်ဖွင့်ပြခဲ့ပါတယ်။ဒီနောက်မှာတော့ဟဲရီကိုသူ့အလွန်မင်းယုံကြည်သွားပြီးကြော်ညာတွေကပေးထားတဲ့ဖုန်းနံပါတ်ကိုညာရင်းချင်းကောက်ဆက်ကလူရှင်းပူးတွေကိုဖားလိုက်မှချလိုက်ပါတယ်။အိယာကနိုးလာချိန်မှာတကားပေါက်မှာလူရှင်းပူးတွေဖားလိုက်ရောက်နေပြီးယောက်ျားတွေ့ရင်စူမာဆူရာနဲ့တခါတည်းမြောက်ထက်ကိုသွားထားလိုက်ပါတယ်။သူ့ယောက်ျားကတော့အချိန်တိုင်းတပြင်းပြင်းကုတ်နေတဲ့သူမိမကိုကြည့်ပြီးစိတ်ပူလာတာနဲ့ဒီလိုရှင်းတွေကိုသုံးတာရက်ပြီးချက်ချင်းဆရာဝန်ကိုတွားပြကြည့်တင်တယ်လို့ကြံပေးလိုက်ပါတယ်။ဒါမဲ့စတေစီကတော့ညတော်ကကြော်ညာတယုတ်ဆောင်ဟဲရီပြောထားတဲ့စကားတွေကိုပဲနားယောင်နေခဲ့ပြီးတနေ့မှသူ့သားကြီးကမင်းသမီးရှုံးလောင်းအောင်လှပလာမယ်လို့တကယ်ထင်နေခဲ့တာပါ။
ယောက်ျားဖြစ်သူလည်းဘာမှထမ်းမပြောဘဲလက်လျှော့လိုက်ရပြီးစတေစီလည်းတစ်ခါလင်းရင်ဆက်သက်ဖို့နှုတ်ပြလာမယ်လို့ယုံကြည်ပြီးအချိန်ရှိတိုင်းဟယ်ရီတို့ကုမ္ပဏီကလိုရှင်နေလိမ့်ပါတော့တယ်။လိမ့်လေတမ်ပတက်မှုတွေကပိုဖြစ်လာလိမ့်ဖြစ်ပြီးဒီကုလုံးလဲအခြေအနေတွေပိုဆိုးလာပါတယ်။မျက်နှာပေါ်မှာပြင်ခန္ဓာကိုယ်ရဲ့အထိပါတမ်ပတက်မှုတွေကဇက်တိုက်ဖြစ်လာပြီးရတန်းကရက်ပစ်လိုက်ဖို့အထိပါတွေးမိလာခဲ့ပါတယ်။ဒါမဲ့လည်းညတိုင်းဟယ်ရီကတီဗီထဲကနေမင်းကသစ္စန်းတွေလုံနေရမှာကိုကြောက်တဲ့ငကြောက်ပဲဆိုတဲ့ဇာတ်တွေတစ်တလုံးလှဖို့ဒီလောက်လေးတော့နာကျင်မှုမခံနိုင်ဘူးလားဆိုတဲ့ဇာတ်တွေကိုနားနဲ့ဆက်ဆက်ကြားလိုက်ချိန်မှာရတန်းကရက်လိုက်ဖို့စေကူးကိုပါဆွန့်ပြစ်လိုက်ပါတယ်။သူမကိုယ်တိုင်လည်းဟယ်ရီပြောတဲ့စကားတွေနဲ့ဥနောက်ဆေးခံလိုက်ရပြီးတနေ့မှမန်တကယ်ကိုလူတိုင်းငေးကြည့်နေရမယ့်ချောမောလှပသူဖြစ်ကိုဖြစ်လာလိမ့်မယ်လို့ထင်သွားခဲ့ပါတယ်။ဒီချိန်မှာမြောက်ခန်းနဲ့ယောက်ျားမသိအောင်ဝယ်ထားတဲ့လူရှင်ဘူးတွေကအရေးရလိုလိုစိတ်ထွက်လာပါတယ်။စတေစီလည်းအဲ့ဒါကိုမြောက်ခန်းနဲ့ဝင်ချိန်မှာတွေ့လိုက်မိပြီးကြောက်ကြောက်လန့်လန့်နဲ့တကားပြန်ပိတ်ကသူ့ယောက်ျားချင်းဘက်ထက်အတင်းတိုးဝင်ပြီးအိပ်ပျော်သွားခဲ့ပါတယ်။နောက်တနေ့မနက်မှာတော့စတေစီကမှန်ကြည့်ရင်ဓမ္မတက်မှုတွေကြောင့်ဖြစ်လာတဲ့အင်မြင်ကွက်တွေကပိုပိုဆိုးလာပြီးငကျင်းကွက်တွေလိုမျိုးအကွက်တွေနေရာပေါင်းစုံကထလာတာတွေ့လိုက်ရပါတယ်။ဒီပြားတစ်ခုလုံးရစရာမရှိအောင်ဆုပ်ပြတ်တက်နေပြီလက်နဲ့ပွတ်ချလိုက်ရင်တော့သွေးစာသွေးနာတွေထွက်လာနေပြီဒေါသလည်းထွက်လာခဲ့ပါတယ်ပော့စီလိုကြောင်ရုပ်ထိုးဆေးအတွက်လေးဆိုသလိုလှကျင်လွန်အားကြီးလို့လိုရှင်းနေတုံးကြမှာဓမ္မတက်တာတွေဖြစ်ပြီးအလုပ်တော်မသွားရတော့တဲ့အခြေအနေဖြစ်လာခဲ့ပါတယ်သူယောက်ျားရေသားကြီးကစ်ကတော့မင်းဘလို့ဖြစ်ဖြစ်ချစ်နေမှာပဲငါချစ်တာမင်းရဲ့အရေးပြားတထောင်စာမှုပဲအတွင်းထဲရင်ထဲတဲတဲကိုချစ်တာပါလို့ပြောလိုက်ပါတယ်ဒါနဲ့စတေစီလည်းသူယောက်ျားလုံမသွားခင်မနေ့စာလေးပြင်ပေးဖို့မြောက်ခန်းထဲဝင်သွားခဲ့ပါတယ်မြောက်ခန်းထဲဝင်ဝင်ချင်းမှာပဲခန်းထဲမှာဒူပုံစံထူးဆန်းနေတဲ့အရာတစ်ခုရက်နေတာကိုတွေ့လိုက်ရပါတယ်ဒီရာကတကောလုံးလိုရှင်နေပြည့်နေဖြစ်နေပြီလိုရှင်ဘူးတွေရေပျော်ကြပြီလူပုံစံတက်ဝင်လာတာပါဒီထူးဆန်းတဲ့တက်ရှိလိုရှင်လူသားကစတေစီလို့သမ ्या ကိုလိုက်လို့ပြခဲ့ပြီးစတေစီကိုကျင်ကျင်နာနာနဲ့ယူရမှုတွေပေးလိုက်ပါတယ်ဒီရုံနဲ့တွေ့ပြီးချိန်မှာစတေစီရဲ့ဆုံးဖြတ်ချက်တွေပြောင်းလဲသွားပြီးတခါမှမလုပ်ဖူးတဲ့ယာရီကိုပါလုပ်ဖို့ခွန်အားရလာခဲ့ပါတယ်ပထမဆုံးသူလုပ်တဲ့ယာကအကောင့်တွေကိုယူလုံးသွင်းတဲ့နေရာကဓာတ်ချောင်းကိုယူလိုက်တာပါအပေါ်တက်ကိုပြန်တက်သွားချိန်မှာသူ့ကိုတိတ်ချစ်တဲ့သူ့ယောက်ျားကတကောလုံးလည်းအကြည့်ချွဲနေပါလားဘာဖြစ်တာလဲဆိုပြီးမေးပါတယ်ဒီချိန်မှာစတေစီကဗာပြစ်ခဲ့တယ်လေသိချင်ရှူတို့ဆိုလို့တကယ်တူလာချိန်မှာသူ့ယောက်ျားနှဖူးကိုဓာတ်နဲ့တောက်ခနဲ့ဆက်လိုက်ပါတယ်။ကစ်ကနှဖူးကသွေးတွေပန်းထွက်လာချိန်မှာတုတ်ဖို့ဆိုပြီးသူမိမကိုအပြစ်မမြင်မဲတပတ်တစ်ထည်ကိုယူခံလိုက်ပါတယ်။စတေစီကတပတ်စာပစိန်တစ်ခုကိုယူလာခဲ့ပြီးသူ့ယောက်ျားနောက်ပိုင်းကနေခုတ်ပိုင်းလိုက်လို့ကစ်ကနေရာမှာရင်လဲကြကတည်ဆုံသွားပါတယ်။ဒီချိန်အိမ်ထဲမှာလူရှင်းလူသားကနေရာနဲ့လျှောက်သွားနေပြီးစတေစီကိုရေချိုးကန်နဲ့ဆင်းခန်းလိုက်ပါတယ်။စတေစီကိုယ်တိုင်လည်းတပွားလုံးလူတွေရဲ့ဘေးဖယ်ထားခြင်းခံရသူမို့လို့လှကျင်ရဲ့ဆက်ဆက်ယူဖြစ်နေပြီးခန်းများအကုန်လိုက်လို့ရပါတယ်။ဒီကနေ့မှသူမရဲ့ခန္ဓာကိုယ်တစ်ခုလုံးကိုစုပ်ယူသလိုခံစားလိုက်ရပြီးနာကျင်မှုပြင်းထန်ဖြစ်နေပေမဲ့မယုံထွက်ခဲ့ပါဘူး။ဒီကနေ့မှလူလဲအော်ဟစ်ပြီးသွားချိန်မှာသူမရဲ့ရေပြားကတိတိတသားကြည်လင်တောက်ပနေတာကိုတွေ့လိုက်ပြီးတံပတက်မှုတွေလည်းလုံးဝကိုပျောက်ကင်းသွားခဲ့ပါတယ်။အင်ကန်နဲ့ဝင်လာချိန်မှာတိတ်ဆုံးနေတဲ့သူ့ယောက်ျားကိုတွေ့လိုက်ရပေမဲ့နောင်တတစ်စက်မှမရခဲ့ပါဘူး။သူ့ယောက်ျားရဲ့အသက်မဲ့လောင်ကြီးကိုခြေောက်ကနေဆွဲယူပြီးမြောက်ထက်ကိုခေါ်သွားခဲ့ပါတယ်။အဲ့ဒီနေရာကအကောင်ပလောင်တွေကိုယုံလုံးသွင်းရနေရဖြစ်ပြီးသူ့ယောက်ျားကိုလည်းထဲကပုတ်တိုးနိုင်တဲ့အရာတွေကိုထုတ်ပယ်ကသူမလက်နဲ့ပဲယုံလုံးဆသွင်းပါတယ်။နောက်တနေ့မနက်မိုးလင်းချိန်မှာသူမရဲ့ရုပ်ဆိုးလုံးကဝက်စားခဲ့တဲ့ဝက်စားတွေကိုလွှင့်ပစ်လိုက်ပြီးလမ်းစားဝက်စုံကိုဝက်ကလှုပ်သွားဖို့ပြင်ဆင်ခဲ့ပါတယ်။သူ့ယောက်ျားယုံလောင်းကြီးကတော့အေကမ်းမှာငုတ်တို့ကြီးထိုင်လေတရားရှိနေပြီးဒီလူတည်ဆုံသွားခဲ့တယ်ဆိုတာဘယ်သူမှမသိနိုင်ခဲ့ပါဘူး။စတေစီအလုပ်ပြန်ရောက်ချိန်မှာရင်ကသူ့ကိုရုပ်ဆိုးလုံးလို့ဘေးဖယ်ထားကြတဲ့အမျိုးသမီးတွေကဝိုင်းဝိုင်းလေလာခဲ့ကြပါတယ်။တရုံလုံးကလည်းလှကျင်တိုင်းလှပြီးနိုင်ရီကန်တွေကထွက်လာတဲ့သူမကိုဝိုင်းကြည့်နေကြပါတယ်။စတေစီကအဲ့ဒါကိုအချိန်အကြီးကြီးနဲ့နေခဲ့ပြီးသူလေးစားအားကြခဲ့ရတဲ့ဂျီနာကဆသူ့ကိုစကားဝိုင်းနဲ့လာပြောဖို့ဖိတ်ခေါ်ခဲ့ပါတယ်။နောက်ဆုံးမှာတော့စတေစီကရေလိုက်မောလိုက်ပျော်ရှင်လိုက်ဝမ်းနေလိုက်စိတ်သက်ကြလိုက်နဲ့ခန်းစားမှုမျိုးစုံကိုမိနစ်ပိုင်းတွေအကြောင်းပြချက်မရှိပြောင်းလဲတတ်တဲ့မျိုးသမီးတယောက်ဖြစ်သွားခဲ့ပါတော့တယ်အဆုံးထိနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါရခင်ဗျာ